ဒီမြန်မာအစိုးရရဲ့လက်နက်ကိုင်တပ်ဖွဲ့တွေကိုဟိုဒီကျွန်တော်တို့ဒေသတွင်းကထွက်တော့ဖို့ပြောတာကတော့ဒါကျွန်တော်တို့လူမျိုးရေးအမုန်းတရားကိုအခြေခံပြီးမှဗမာတွေထွက်ပါလို့ပြောတာမဟုတ်ဘူးဗျအဲ့ဒါကတော့ဒီလက်နက်ကင်တပ်ဖွဲ့တွေကိုပဲကျွန်တော်တို့ကထွက်ခိုင်းတာပြီးရင်လက်နက်ကင်တပ်ဖွဲ့တွေကိုအထောက်အကူပြုနေတဲ့ဌာနဆိုင်ရာတချို့ရှိတယ်သူရဲ့ရန်တရားတွေပေါ့စစ်စင်ရေးအထောက်အကူပြုဓာတ်ရိုက်စစ်စင်ရေးကိုအထောက်အကူပြုတဲ့အဖွဲ့အစည်းရှိတယ်ပြီးရင်သူ့ရဲ့အထွေထွေအုပ်ချုပ်ရေးတို့လိုမျိုးပေါ့လေအဲ့လိုမျိုးအဖွဲ့အစည်းတွေကိုလည်းကျွန်တော်တို့ကတတိပေးတာဖြစ်ပါတယ်ဒါမဲ့ကျွန်တော်တို့ကတော့ဗမာလူမျိုးအကြောင်းဆရာတွေမပြည်သူကိုအကျိုးပြုနေတဲ့ကျမ်းမာရေးဝန်ထမ်းတွေအဲ့ဒါတွေကိုကျွန်တော်တို့ကမရည်ရွယ်ပါဘူးလူမျိုးရေးစီးပွားရေးသမားတွေပေါ့ကျွန်တော်တို့ရဲ့လုပ်ငန်းကိုအနောက်ဆက်မပေးတဲ့လူတွေကိုစီကံနဲ့အညီပေါ့လေဒါမျိုးနေတဲ့လူတွေကိုကျွန်တော်တို့မရည်ရွယ်ဘူးကြံတဲ့လူတွေကိုတော့အကုန်လုံးရည်ရွယ်တယ်ဒါတိုက်ပွဲဖြစ်နေတဲ့ဒေသပေါ့ဗျာနော်ပလက်ဝရှင်နေဆိုရင်လည်းပလက်ဝလည်းတိုက်ပွဲဖြစ်နေတဲ့ဒေသပဲဒါပေမဲ့ကျွန်တော်တို့ကဒီပလက်ဝကိုသိယူမယ်ဆိုတဲ့ဟာမျိုးတခါမှမရှိဘူးတခါမှလည်းမကြွေးကြော်ဘူးဒါတိုက်ပွဲထဲမှာပါနေတာတော့ဟုတ်တယ်ဒါပေမဲ့အဲ့ဒီဒေသကိုလည်းရည်ရွယ်တာပဲဟုတ်ကဲ့ဒီအိန္ဒိယကလုပ်တဲ့ကလဒန်စီမံကိန်းနဲ့ပတ်သက်ပြီးမှကျွန်တော်တို့အပေါ်မှာစောစောကပြောသလိုမျိုးအထင်မြင်လွဲမှားမှုတွေတော့ရှိကြတယ်တကယ်ဒီဟာတစ်ခုလုံးကိုကြည့်လိုက်မယ်ဆိုရင်တော့ဒီလမ်းစီမံကိန်းကဒီတိုက်ပွဲ area ကိုဖျက်ပြီးမှတော်တဲ့စီမံကိန်းဆိုတော့ဒီလိုမျိုးအနေထားမှာဘယ်လိုပဲဖြစ်ဖြစ်သူဟာအဆင်ပြေဖို့အတွက်မလွယ်လောက်ဘူးတိုက်ပွဲတကယ်တိုက်ပွဲ area ကိုဖျက်ပြီးမှလုပ်ရမှာဆိုတော့သူ့ရဲ့စီမံကိန်းကသူများအိမ်မှာလာလုပ်မှာဒါပေမဲ့သူများအိမ်မှာကမတည်ငြိမ်ဘူးမတည်ငြိမ်တဲ့အချိန်မှာဖြစ်ပျက်နေတဲ့ရိုက်ခတ်မှုတွေပေါ်မှာသူကအမျိုးမျိုးတော့စဉ်းစားမှာပဲပေါ့တကယ်ကတော့သူတို့နဲ့ကျွန်တော်တို့ကြားမှာကြည်ကြည်လေးလေးညှိနှိုင်းလိုက်ရင်အခုလိုပြောအထင်မြင်လွဲမှားမှုကတော့ဖြစ်လာမှာတော့မဟုတ်ပါဘူးတပြိုင်တည်းမှာပဲသူ့ရဲ့နိုင်ငံရေးရည်တည်ချက်သူ့ရဲ့ policy ပေါ်မှာလည်းဒါမူတည်နေတယ်အိန္ဒိယအစိုးရကအခုချိန်မှာမြန်မာစစ်တပ်နဲ့အိန္ဒိယစစ်တပ်ကြားမှာဒါအပြန်အလှန်ကူညီဆောင်ရွက်နေတာပူးပေါင်းဆောင်ရွက်နေတာအများကြီးရှိတယ်လွန်ခဲ့သော2019မှာတိုင်ခင်ကတည်းကဒီကျွန်တော်တို့ရဲ့တပ်ဖွဲ့ဝင်တချို့ကိုဖမ်းဆီးတာတို့အနှောက်ယှက်ပေးတာတို့ပေါ့2018မှာကျွန်တော်တို့ဒီအိန္ဒိယနယ်စပ်နဲ့နီးတဲ့နေရာတွေမှာတိုက်ပွဲဖြစ်တော့ကျွန်တော်တို့ကရဲဘော်တွေကိုသူ့ဆေးရုံမှာဆေးတော့ပူရတာတွေရှိတယ်ဒီလိုပါပဲတခြားတိုင်းရင်းသားအဖွဲ့အစည်းတွေဆိုရင်လည်းတော်ပြီးမှဆေးကူရတာပဲအိန္ဒိယနိုင်ငံတွေမှာဆိုတော့သူ့ရဲ့ထောက်လန်းရေးတွေလုံခြုံရေးအဖွဲ့တွေအစိုးဆုံးကတော့အာဆမ်ရိုင်ဖယ်ပဲလာပြီးမှဒီဆေးရုံမှာဒဏ်ရာတွေနဲ့ကုနေတဲ့လူကိုတော့လက်ထိတ်တွေတန်းလန်းနဲ့လာခတ်ပြီးမှဖမ်းတော့တာလို့အဲ့ဒါတွေလို့တော့ကျွန်တော်တို့နဲ့ဆက်ဆံရေးကငကိုကလေးကတိတ်မကောင်းဘူးအဲ့ဒီမှာဒီထက်ပုံမှပြောရမယ်ဆိုရင်1998ဒီ February 17ရက်မှာကျွန်တော်တို့ရဲ့ခေါင်းဆောင်တွေကိုလုတ်ကြံတပ်ဖြတ်တော့တာပေါ့အစိုးရတရက်အနေနဲ့ဆိုရင်ဒါဥပဒေနဲ့တပ်ဖြတ်မှုပဲသူတို့ဟာလက်နက်ကင်ထားတာလည်းမဟုတ်ဘူးသူတို့လက်နက်ဖြုတ်ထားတယ်ပြီးအယုံသွင်းပြီးမှဒီလိုပြစ်တက်သွားတယ်အဲ့ဒီပေါ်မှာလည်းရခိုင်တွေရဲ့ခံစားချက်ကငကိုကလေးကမကောင်းဘူးဗျကျွန်တော်ကိုယ်တိုင်လည်းအဲ့ဒီချိန်မှာဆိုရင်ဒါ68ဆိုရင်တော့ကျွန်တော်တို့10တန်းအောင်ပြီးလို့ဒီចောင်းသားလူငယ်လှုပ်ရှားမှုတွေပါနေကြပြီဆိုတော့သူ့ရဲ့လောက်ရကငကိုကလေးကကျွန်တော်တို့စီမှာလည်းခံစားချက်မကောင်းဘူးနောက်ပိုင်းကျွန်တော်တို့တော်လိုင်းရေးလောက်လာတဲ့အချိန်တွေမှာလည်းပဲဒီကျွန်တော်တို့အပေါ်မှာသူရဲ့ပြုမှုဆောင်ရွက်မှုတွေကပြန်မကောင်းပြန်ဘူးပြီးတော့ဒီ2019နောက်ပိုင်းဒီ2019မှာကျွန်တော်တို့တိုက်ပွဲတွေဖြစ်လာတဲ့အချိန်မှာသူကမြန်မာအစိုးရနဲ့ဒီစစ်စင်ရေးမှာမြန်မာစစ်တပ်နဲ့တော်ပြီးပူးပေါင်းတယ်ပူးပေါင်းမှနယ်စပ်မှာအကုန်လုံးရိတ်ခါတွေဆေးဝါးတွေတော်လာမှုတွေကိုသူပိတ်ဆို့လိုက်တယ်အဲ့ဒါတော့မကသေးဘူးအဲ့ဒီမှာရှိတဲ့ရခိုင်ရော်တွေအပါဝင်တခြားတိုင်းရင်းသားရော်တွေအဲ့ဒီရော်တွေမှာတောထဲကိုမဝင်ရဘူးကျွန်တော်တို့ကိုရိတ်ခါတော်ဖို့မှာတည်င်းတော်ဖို့မှာဆိုပြီးမှပြီးရင်ဒီတိုင်းရင်းသားဒီအုပ်စုငယ်တွေကိုအတန်ကျင့်တာပေါ့ရိုက်တာတို့လူခွင့်ရချိုးဖောက်တာတို့တော်တော်လုပ်တယ်အဲ့တော့ကျွန်တော်တို့ကအဲ့ဒါကိုမနစ်သက်ဘူးပေါ့ဗျာပြောမယ်ဆိုရင်ဒါသူလှုပ်လာတဲ့အချိန်မှာလည်းပဲသူကဟိုဖက်နဲ့ဒီမြန်မာစစ်တပ်နဲ့သူပြည်လည်ဘာမဆိုလှုပ်လို့ရပြီဆိုတော့ကျွန်တော်တို့ကိုမလေးမစားသဘောမျိုးတွေရှိတယ်
အဲ့ဒါတွေအကုန်လုံးစုပေါင်းသွားတဲ့သဘောမျိုးလေးဖြစ်တာပေါ့ဒါပေမဲ့ကျွန်တော်တို့ကရန်ညိုးအနေနဲ့တော့မဟုတ်ဘူးဒါပေမဲ့ဒီလူတွေကငါတို့ပုံမှာဒီလိုသဘောထားရှိတယ်ဆိုတာဒါမေတ္တာကရောင်ပြန်ဟတ်တယ်လို့အမုန်းဆိုတာလည်းရောင်ပြန်တော့ဟတ်တာပေါ့ဗျာနော်ကျွန်တော်တို့ကတော့ဒါပေမဲ့နိုင်ငံရေးအရာဖြစ်နားလည်မှုနဲ့ပြည်လည်အောင်ဖြည့်ချင်းရှင်တဲ့သဘောတော့ရှိတယ်သူတို့ကျွန်တော်တို့ကငကိုကလေးကမီဒီယာမှာလည်းပြောတယ်တခြားဂျားခံတွေကဖြစ်ကျွန်တော်တို့အဆက်အသွယ်ရှိကြပါတယ်ကျွန်တော်တို့ပြောတယ်မင်းတို့ဒီနေရာမှာစီမံကိန်းကိုငါတို့မကန့်ကွက်ဘူးတောစရာရှိရင်တော့ပါငါတို့အကြောင်းကြားပါဒါပေမဲ့တောလာလုတ်တဲ့အချိန်မှာမြန်မာစစ်တပ်နဲ့ပူးတွဲပြီးမှတောလာတာတွေကိုမလုတ်ပါနဲ့အဲ့လိုမျိုးလုပ်ရင်တော့ပြစ်မှာပဲပြစ်ရင်မင်းတို့ကိုပြစ်တာမဟုတ်ရင်လည်းထိကောင်းထိသွားမှာပဲဒါကြောင့်သူတို့နဲ့ဝေးနေပါဆိုတဲ့ဟာတော့ကျွန်တော်တို့ပြောထားတယ်ပြီးရင်နောက်သူတို့ရဲ့စီမံကိန်းကိုကျွန်တော်တို့မဆန့်ကျင်ဘူးဆိုတာလည်းကျွန်တော်တို့အချင်းချင်းပြောထားပြီးအခွန်ကောက်မယ်ဆိုတာကဒီသူ့ရဲ့ဘယ်နိုင်ငံမဆိုအဲ့ဒီနေရာမှာစီမံကိန်းလုပ်တယ်ဆိုတာကသူ့ရဲ့နိုင်ငံရဲ့ဩဇာအတွက်သူ့ရဲ့နိုင်ငံအကျိုးစီးပွားအတွက်လုပ်တာပဲကျန်တာကတော့ကျွန်တော်တို့ကိုသူတို့ကပြောမှာပေါ့မင်းတို့ဒေတာတိုးတက်လာမယ်ပါညာဆိုတာကတော့ဒုတိယအဆင့်ပဲတကယ်သူစီမံကိန်းလုပ်တာပလက်ဝမြို့မှာတရားတွေပါတယ်ဖောက်တယ်ပလက်ဝမြို့ဘယ်လောက်ဝင်ငွေရတော့လဲမှန်းထားသလောက်လည်းမဟုတ်ပါဘူးအဲ့ဒီမှာဒီစီမံကိန်းနဲ့ပတ်သက်ပြီးမှပလက်ဝဒေတာခံတွေကအယံမျောလင့်ထားတယ်ပြီးရင်ဒီစီမံကိန်းကိုရခိုင်တွေဖြတ်လို့ဖြတ်စီလုပ်နေတယ်ဆိုတဲ့သဘောထားတွေလည်းသူ့မှာခံစားချက်တွေဖြစ်ကြတာကျွန်တော်တွေ့တယ်ဒီစီမံကိန်းကပင်လေပြင်ကိုမျောမှန်းပြီးမှဖြစ်လာတဲ့စီမံကိန်းဒီပင်လေပြင်မရှိဒီစီမံကိန်းဆိုတာလည်းရှိလာမှာမဟုတ်ဘူးဆိုတော့ဒီရခိုင်တွေဖြတ်စီနေတဲ့ဒီရခိုင်တွေကတိချဆိုပြီးမှပိုင်းပြီးမှတွေးနေကြတယ်ကျွန်တော်တွေ့တယ်တကယ်ဆိုရင်ဒီဟာကကျွန်တော်တို့နှစ်ခုသုံးခုအကုန်လုံးဆက်ပြီးအဆင်ပြေမှပဲဒီစီမံကိန်းကချောချုံဝင်အဆင်ပြေနိုင်မှာပဲဆိုတော့သူ့ရဲ့အကျိုးအတွက်ကိုအဓိကထားပြီးလှုပ်လာတာကျွန်တော်တို့ကသူ့ရဲ့ဖွံ့ဖြိုးရေးဒီအစိုးရစီကအခွန်ကောက်မယ်လို့တော့ပြောတာတော့မဟုတ်ဘူးသို့တော့ဒီစီမံကိန်းကိုအမိပြုပြီးမှလှုပ်လာတဲ့ဒီဆောက်လုပ်ရေးလုပ်ငန်းတွေကသူ့ရဲ့အကျိုးအမြတ်အတွက်လာကြမှာပဲသူ့ရဲ့အကျိုးအမြတ်အတွက်လာရင်တော့ကျွန်တော်တို့ကအခွန်ကောက်ရမှာပဲကျွန်တော်တို့ကစစ်တိုက်နေတယ်တော်လှန်ရေးရန်ပုံငွေလိုအပ်တယ်ဒါကြောင့်ကျွန်တော်တို့ကိုအခွန်ပေးရမယ်မပေးလို့မရဘူးဒါကတော့ကျွန်တော်တို့သဘောထားပဲပြီးရင်သူ့ရဲ့စီမံကိန်းကအနှောက်အယှက်ဖြစ်စေသလားဆိုတာတော့ကျွန်တော်တို့ကတော့ဒါကောင်းတဲ့ကိစ္စပဲဖွံ့ဖြိုးရေးစီမံကိန်းပဲအနှောက်အယှက်တော့မဟုတ်ဘူးပေါ့သို့တော်လည်းပဲဒီစီမံကိန်းကိုအကြောင်းပြုပြီးမှနိုင်ငံရေးတန်တမာရေးစီရရမြန်မာစစ်တပ်ကအမျက်ထုတ်နေတာတွေတော့အများကြီးရှိပါတယ်ဒီစကားဘာကြောင့်ထွက်လာတယ်လဲဆိုတော့သူတို့ကအတွင်းမှာနာနေပြီတိုက်ပွဲတွေမှာသူတို့မှန်းထားတဲ့လောက်တိုးမပေါက်တဲ့အချိန်မှာအစောပိုင်းမှာသူတို့ကအစတုန်းကကျွန်တော်တို့အပြော့စားပေါ့ဗျာဒါကြောင့်တွေးကြော်တာပေါ့အပြုတ်တိုက်ပလိုက်မယ်ပါညာဆိုမှတွေးကြော်ပြီးလာလှုပ်တဲ့အချိန်မှာသူမှန်းထားတဲ့လောက်မပေါက်ပဲနဲ့သူအထိနာတော့တာပေါ့ပြီးမှခဏနေသူကမှန်းထားတာပေါ့ကြည်ဆန်းကုန်ရင်ဒီကောင်တွေထွက်ပြေးသွားမှာပါပေါ့အဲ့ဒါနဲ့ပဲတိုက်ရင်နဲ့လေကျွန်တော်တို့ကလည်းအင်စာကြိုတင်လှုပ်ထားတဲ့အုပ်စုတွေဖြစ်တယ်ဆိုတော့သူမှန်းထားတဲ့လောက်မပေါက်ဘူးဆိုတော့ပထမပိုင်းမှာသူ့ရဲ့အစွမ်းစဒီမရှိမှုပေါ့ဗျာနော်သူ့ရဲ့မစွန်တဲ့ဟာကိုသူက NLD ကိုအပြစ်ပုံတာပေါ့မင်းတို့အရက်သားအစိုးရကပူပေါင်းမဆောင်ရွက်လို့ဆိုတော့ NLD အစိုးရကလည်းအခုဆိုရင်ပူပေါင်းဆောင်ရွက်လာတယ်အင်တာနက်တွေကိုပိတ်ပေးတယ်လုတ်ပိုင်ခွင့်တွေကိုပို့ပေးတယ်ရခိုင်ပြည်နယ်အစိုးရဆိုရင်ဘာအာဏာမှမရှိတော့ဘူးဝန်ကြီးချုပ်ဆိုရင်လည်းကြောက်ပြီးမှပက်ပေးနေပြီဒါဟိုနေဆက်လုံခြုံရေးနဲ့နေဆက်ရေးဝန်ကြီးကနေတဆင့်အကုန်လုံးကိုအမိန့်ပေးပြီးမှဒါစစ်အုပ်ချုပ်ရေးဖြစ်သွားပြီအဲ့ဒါကတပြိုင်တည်းမှာအကြမ်းဖက်လက်ကြီးညာပေးထားတယ်ဆိုတော့အစိုးရဘက်ကလည်းလုံနိုင်တာကိုအကုန်လုံးလုပ်ပေးပြီးပြီဒါမဲ့သူကသူ့အလုပ်ကိုသူမလုပ်နိုင်ဘူးဖြစ်နေတယ်ဆိုတော့နောက်ဆုံးအစိုးရကိုလည်းအပြစ်ဖို့လို့မရတော့ဘူးဆိုတော့သူကတရုတ်ကိုတော်ပြီးမှအပြစ်ဖို့တာပေါ့အပြင်ကိုထွက်ပြီးမှငိုပြတာပေါ့ဗျာပြောမယ်ဆိုရင်ဒါတရုတ်ကကျွန်တော်တို့ကိုဒီနေ့ထက်ထိကြည်စံတတောက်မှလည်းမပေးဘူးပါဘူးအကယ်လို့များတရုတ်ကသာကျွန်တော်တို့ကိုကူညီခဲ့မယ်ဆိုရင်ကျွန်တော်တို့ကနေပြည်တော်တောင်တိတ်မလိုက်ပြီဗျကျွန်တော်ကတော့ဒါမျိုးရရင်တော့ဝင်ပြီးတိုက်ပလိုက်မှာပဲတိတ်မလိုက်ပြီးမှဒီမြန်မာနိုင်ငံမှာအဖိနှိတ်ခံလူတွေကိုပြီးတော့တိုင်းရင်းသားတွေကိုလွတ်မြောက်အောင်တခါတည်းကျွန်တော်တို့ကြိုးစားတော့မယ်တရုတ်ကကျွန်တော်တို့မပေးပါဘူးနော်ပေးမယ်ဆိုရင်တော့ကျွန်တော်တို့ယူမှာပဲနော်
အဲ့ဒါကြောင့်ပြပါပြေပေါ့ဗျာ ပေးဖို့အတွက်ရောတရုတ်ရဲ့ထောက်ခံမှုအပြရဖို့အတွက်ကြိုးစားဖို့ရှိလား အေးတော့ဘသူစီကမဆိုယူမှာပဲယူပြီးမှကျွန်တော်နေပြည်တော်ကိုရောက်တင်လိုက်ပါပြီးရင်တခြားခမရတို့လည်းခမရတို့ချင်းပြည်အတွက်ဒီဝီတိုရီယာတောင်ထိပ်မှာချင်းအလံကိုနှိမ့်တယ်အောင်ကျွန်တော်တို့အကူအညီပေးမယ်အဲ့လိုရရင် လို့ပြပါစီနော် အေးပေါ့ကောင်းပြီအဲ့ဒါတော့ကျွန်တော်စောစောကလည်းပြောခဲ့ပါတယ်ဘယ်နိုင်ငံမဆိုသူ့ရဲ့အကျိုးစီးပွားကိုကာကွယ်ဖို့ကနံပါတ်1ဦးစားပေးပဲကိုယ့်အကျိုးကိုကာကွယ်ဖို့ဆိုရင်သူ့အကျိုးကိုလည်းတန်ဖိုးထားရမယ်ဆိုတော့ဒါအခြေခံကြတဲ့အယူဆတော့ရှိရမှာပဲမဟုတ်ရင်တော့ငါအကျိုးပဲကာကွယ်ပါမင်းကငါဂရုမစိုက်ဘူးဆိုလို့တော့ဘယ်ဖြစ်မလဲဆိုတော့သူကဒီမြပြီးမှဆက်ဆံတတ်တာကိုပြောမယ်ဆိုရင်ဒီဥပဒေကိုနိုင်ငံတကာဥပဒေကိုဖောက်ပြီးမှကျွန်တော်တို့ဒီနေ့ချက်ထိကူညီပေးတာတော့တစ်ခါမှမရှိပါဘူးကျွန်တော်တို့တတိထားမိတဲ့လောက်ပေါ့သူကပြောမှာပေါ့ငါတို့မှဒီဟာတွေရှိတယ်ဒီဟာငါတို့ရဲ့အလုပ်သမားတွေပေါ့ငါတို့ရဲ့နိုင်ငံသားတွေသူတို့ရဲ့လုံခြုံရေးကိုဒါစောင့်ရှောက်ပေးပါပေါ့ဗျာဆိုတာကမထိခိုက်ပါစေနဲ့ပေါ့အဲ့လိုမျိုးဆိုရင်လည်းအပြန်အလှန်နားလည်မှုသဘောမျိုးတော့ရှိတာပေါ့ဒါမဲ့သူကစောစောအထင်လို့စစ်ရေးနိုင်ငံရေးကူညီပေးမှုမျိုးတော့ကျွန်တော်တို့ဒီချိန်ထိတော့မရှိပါဘူးတခါတလေဒီသူမြန်မာနိုင်ငံမှာငြိမ်းချမ်းရေးဖြစ်စဉ်တွေမှာတော့တွန်းတိုက်တောပေးပါဆိုတဲ့ဟာမျိုးပေါ့နော်သူတွန်းပေးတာတော့ရှိတာပေါ့ကျန်တာတော့မရှိပါဘူးကိုဒုက္ခပြောတဲ့ဟာကတော့ကျွန်တော်တို့ရဲ့တည်ရှိမှုကိုအတိမတ်ပြုတယ်ဆိုတာကမင်းတို့အဲ့ဒီနားမှာရှိနေတယ်ဒါကြောင့်ငါတို့ရဲ့စီမံကိန်းတွေကိုဒါမထိခိုက်အောင်တော့ view site ပေးပါဆိုတဲ့ဟာမျိုးပြောတာပေါ့ဗျာအိန္ဒိယဆိုရင်ကျွန်တော်တို့ကိုဘာမှ view မဆိုင်တဲ့သဘောမျိုးပြန်ဖြစ်တာပေါ့သူအဲ့ဒါကိုခိုင်းနိုင်ပြီးပြောတာဖြစ်မှာဟုတ်ပြီကောင်းပါပြီကျေးဇူးတင်ပါတယ်မိတ်ခွန်းတွေဖြေချပေးလို့ဒီနိုင်ငံရေးမှာဒီတိုက်ဆိုင်မှုဆိုတာတော့မရှိဘူးဗျာဒီဗီဒီယိုကဘာလို့ဒီအချိန်မှာကြိုက်ပြီးထွက်လာတယ်လဲဆိုတာကျွန်တော်တော့စဉ်းစားဖြစ်တယ်ဥပမာကျွန်တော်တို့အခုဒီချင်းမီဒီယာနဲ့အမေးအဖြေလုပ်ပြီးမှစကားပြောနေတဲ့အချိန်မှာဒီဟာတိုက်ဆိုင်ထွက်လာတယ်ဒါကမနစ်ကဖြစ်တဲ့ကိစ္စပြီးရင်ဒီ ARD သတင်းထောက်တွေကဒီပလက်ဝဒေတာတော့3လပိုင်းကနေတော့တယ်ပေါ့အဲ့ဒီခါလဲကျွန်တော်တို့အချင်းချင်းတော့အဲ့ဒီကိစ္စတွေရှင်းပြပူပါတယ်ကျွန်တော်လည်းဒီဗီဒီယိုကြည့်ဖြစ်တယ်သူတို့ရဲ့ဇနီးတွေရဲ့ပူလောင်တော့ကားတွေကတကယ်ကြည်ကွေးစရာပါပဲကျွန်တော်ကြည့်ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့စီမှာအဲ့ဒီလူငယ်၄ယောက်ကမရှိပါဘူးခင်ဗျမရှိပါဘူးပြီးရင်အဲ့ဒီဟာကိုအေးလို့ထင်တယ်ဆိုတဲ့ကိစ္စပေါ့လေအဲ့ဒါကလည်းကျွန်တော်တို့စဉ်းစားစရာတွေအများကြီးဖြစ်တယ်ကျွန်တော်တို့မနှစ်တုန်းကအဲ့ဒီကိစ္စကိုဒီတစ်နှစ်ရှိပြီပေါ့အဲ့လိုပြောလာတော့မနှစ်တုန်းက2019ဇူလိုင်ပေါ့ဇွန်ဇူလိုင်လထဲမှာဒီကလဒန်ကျွန်တော်တို့မှာအကုန်လုံးစစ်ရုံချုပ်ရဲ့မှတ်တမ်းမှာရှိပါတယ်ကျွန်တော်တို့စစ်ကြောင်းတွေဘေးစစ်ကြောင်းတွေကအဲ့ဒီယောနာမှာရှိနေခဲ့တယ်လေဆိုတာတွေကိုကျွန်တော်တို့အကုန်လိုက်ကြည့်တယ်လိုက်ကြည့်ပြီးမှကျွန်တော်တို့စစ်ကြောင်းတွေကဒီအနောက်ဘက်ကမ်းမှာရှိတယ်အဲ့ဒီအချိန်မှာကျွန်တော်တို့လိုက်ကြည့်တဲ့အချိန်မှာဒီမြန်မာစစ်တပ်တွေကျွန်တော်တို့တွေ့တယ်အဲ့ဒီမှာတမတစ်က3ရင်တွေ့တယ်ဗျကျွန်တော်တို့ခုနကတော့ကျွန်တော်ကြည့်သေးတယ်တမတစ်က3ရင်ရှိတယ်ပြီးရင်တမ9ကခလာရ9ရှိတယ်အဲ့ဒီဖြစ်စဉ်သူတို့ပြောတဲ့ဘောင်ဝါဆိုတဲ့ရွာနဲ့အနီးဆုံးနေရာမှာကျွန်တော်တို့တွေ့ခဲ့တယ်ပြီးရင်နောက်ထပ်မြန်မာစစ်တပ်ကအကုန်လုံး9ရင်လောက်ရှိနေပါတယ်ကျွန်တော်တို့ကအပြစ်ကိုလွဲချခြင်းလို့အဲ့လိုမျိုးလည်းမဟုတ်ဘူးဒီလိုဖြစ်စဉ်ကတကယ်ရင်နာစရာလည်းကောင်းလွန်အကြီးရင်နာစရာကောင်းတယ်ပြီးရင်တကယ်ကြည်ကွဲစရာပါပဲကျွန်တော်တို့စီမှာရှိနေရင်တော့သူတို့အသက်ရှင်မှာပါကျွန်တော်တို့စီမှာမရှိဘူးဒါစိုးရိမ်စရာဖြစ်နေတယ်ပြီးရင်ဒီကိစ္စတွေကကျွန်တော်တို့ကမလုပ်ဘူးဒီကိစ္စကိုကျွန်တော်တို့လုပ်လိုက်ရင်ဒါကိုယ့်ဘာကိုနိုင်ငံရဲ့တေချောင်းကြံတာနဲ့အတူတူပဲဒါတကယ်ဆူဆိုင်လုပ်တာပဲကျွန်တော်တို့ကအဲ့ဒီဒေတာခံတွေရဲ့နားလည်မှုနဲ့ပူပေါင်းဆောင်ရွက်မှုကိုရဖို့လိုတယ်အဲ့ဒီအချိန်မှာဒီဒေတာခံတွေကိုအကြောင်းမဲ့ဒါမျိုးဖမ်းဆီးလိုက်တာတော့တက်ဖြတ်လိုက်တာတော့ဖျောက်ဖျက်လိုက်တာတော့လုပ်ရင်ကျွန်တော်တို့ကဒီဒေတာခံတွေအမုန်းတရားကိုပဲရမှာကျွန်တော်တို့ဘာကြောင့်လုပ်ရမလဲကျွန်တော်တို့အဲ့ဒါဟာကျွန်တော်တို့မဟုတ်ပါဘူးကျွန်တော်တို့မဖမ်းဆီးဘူးဒီလိုဖြစ်စဉ်တွေကကျွန်တော်တို့ရခိုင်တွေကပိုးပြီးမှတော့အများကြီးခံရတယ်
ဒီလိုမျိုးခံရတိုင်းမှာဘယ်လောက်ထိနှမျောစရာဝင်းနေစရာကောင်းတယ်ဆိုတာကျွန်တော်စာနာမိတယ်ဒီမတ်လတုန်းကလည်းပဲကျွန်တော်တို့တင်းမရွာသား18ယောက်ပြအဲ့လိုမျိုးဖမ်းဆီးပြီးမှအခုဘယ်ကိုရောက်တော့မှမသိတော့ဘူးဒါမျိုးတွေဖြစ်ပါတယ်ဒါကြောင့်ဒီကောင်းတဲ့စစ်ပွဲဆိုတာတော့မရှိဘူးပေါ့ဗျာကောင်းတဲ့စစ်ပွဲဆိုတာတော့မရှိဘူးဒါမဲ့ဒီစစ်ကိုမတိုက်ပြန်ရင်လည်းကျွန်တော်တို့ဒီလိုမျိုးအဖိနှိတ်ခံတဲ့အနာဂတ်ပျောက်သွားမှာပဲကျွန်တော်အရင်စာနာမိပါတယ်เนาะဒါကျွန်တော်တို့စီမှာတော့မရှိပါဘူးခင်ဗျာပြီးရင်ဒီတလောကကျွန်တော်တို့ဒီဥဝေတင်တို့ကိုကျွန်တော်တို့ထိမ့်သိမ်းထားတဲ့အချိန်မှာလည်းပဲကျွန်တော်တို့စကားတော့သူနဲ့ပြောဖြစ်တယ်အဲ့ဒီမှာကျွန်တော်တို့မှားလိုက်ပါတယ်เนาะတကယ်လို့ဒီလိုမျိုးဖမ်းဆီးတယ်လို့တန်တရားဖြစ်တာတော့ဒါမှမဟုတ်ရင်ယောမာဝင်ပြီးမှအရက်မူးတာတော့ဆန်တို့ရိတ်ခါတို့ကိုဒီမျိုးဖိအားပေးပြီးတောင်းတာတော့အဲ့လိုမျိုးရှိရင်ကျွန်တော်တို့ကိုဆက်သွယ်ပါဘောနော်ဆက်သွယ်ပြီးမှချက်ချင်းအကြောင်းကြားပါကျွန်တော်တို့ချက်ချင်းအရေးယူပေးမယ်ဒါမျိုးတွေကိုကျွန်တော်တို့ဒေတာခံတွေပေါ်မှာဘယ်လိုမှဖြစ်ခွင့်ပြုမှာမဟုတ်ပါဘူးဆိုတာကျွန်တော်တေချာမှာလိုက်တယ်သူကတော့လွတ်တော်အမတ်ဆိုတော့ကျွန်တော်တို့ ਨੇ ဒါမျိုးသူ့လူတယောက်ဖြစ်ဗျာဒါကတော့ဆက်သွယ်ပြီးမှလှုပ်ထားတင်တာပေါ့နော်သူ့လူလို့မဟုတ်ဘူးလူငယ်အဖွဲ့ဖြစ်လှုပ်ထားတင်တယ်စစ်သားတွေဆိုတော့တခါတလေဒါမျိုးအကျင့်တော့ရှိတတ်ကြတယ်သူကတော့ဥပဒေချိုးဖောက်မှာပါညာကြောက်လို့လာတော့မသိဘူးဆက်သွယ်လာတာတော့မရှိဘူးကျွန်တော်တို့ကဆက်သွယ်စေချင်တယ်ဘာကြောင့်လဲဆိုတော့ဒီမြန်မာနိုင်ငံအစိုးရတော်မှသူကျွန်တော်တို့အကြမ်းဖက်ကြီးညာထားတယ်ဒါပေမဲ့လိုအပ်ရင်သူလည်းဆက်သွယ်ရတာပဲမြန်မာနိုင်ငံကဥပဒေကတည်ခွင့်လို့ပဲလေဒါကခင်ဗျားတို့လည်းပြည်သူရဲ့ကိုယ်စားလှယ်အနေနဲ့ဆိုရင်ပြည်သူတွေရဲ့အကျိုးကိုကာကွယ်ဖို့အတွက်တခြားသောနီလန်နဲ့ဝိနည်းလွတ်တော်နီလန်နဲ့ပေါ့နော်ကာကွယ်လို့ရတယ်ပူပေါင်းဆောင်ရွက်လို့ရတယ်ဒါကျွန်တော်တို့နဲ့မဆက်ဆံမှုကမရဘူးထင်တယ်အဲ့ဒီဘယ်မှာဆိုရင်ဒီမျိုးပူပေါင်းဆောင်ရွက်ရင်တော့ပြည်သူတွေကိုပို့ပြီးကာကွယ်ပေးနိုင်ပါလိမ့်မယ်ဒီချင်းပြည်သူပြည်သားတွေပဲဖြစ်ဖြစ်ဒါမှမဟုတ်တော့ဒီအရက်ဖက်ဖွဲ့စည်းပဲဖြစ်ဖြစ်ဒီ AAC ကိုလည်းတိုင်ကြားလို့ရတာပေါ့ဒီ AA တပ်ဖွဲ့တွေကအဲ့မှာသူတို့ဒီ data ခဏဖိနှိပ်တယ်ဒါမှမဟုတ်တော့သူတို့ရဲ့အခွင့်အရေးတွေကိုချိုးဖောက်တယ်ဒါမှမဟုတ်တော့သူတို့အပြုတ်မှုတွေကလက်မခံနိုင်တဲ့အနေအထားတွေရှိနေ AA ကိုအတိပင်တော့ဘူးချုပ်လို့တကယ်ရေးယူမှာလားကျွန်တော်တို့စီယုံထုတ်ကိုပြောရင်လည်းရတယ်အဲ့ဒီ data ခံတပ်မှုတွေကိုပြောရင်လည်းရတယ်ဒါပြောရမှာပါဒါမျိုးကျွန်တော်တို့မှလည်းလူပေါင်းများစွာပေါ့နော်ရှိနေတယ်မကောင်းတဲ့လူလည်းပါလာနိုင်တာပဲဟုတ်ကျေးဇူးတင်ပါတယ်ပြီးရင်ဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးမှကျွန်တော်ပြောရမယ်ဆိုရင်ကျွန်တော်တို့ ਨੇ ညှိပြီးလောက်တာတော့ပို့ပြီးမှချောမွေအောင်မြင်ဖို့များတယ်ဒါပေမဲ့အခုကျွန်တော်တို့ပြန်စဉ်းစားထားတာကသူတို့မညှိလာရင်လည်းပဲကျွန်တော်တို့ကဒီကိစ္စဖြစ်မြောက်အောင်အတွက်ဒီအပြစ်ခတ်တော့ကျွန်တော်တို့ဘက်ကထိရောက်တဲ့အပြစ်ခတ်ရက်စဲမှုကိုကျွန်တော်တို့လုပ်ပေးမယ်လို့ကျွန်တော်တို့ဆုံးဖြတ်ထားတယ်။ကြေညာချက်တစ်ခုလည်းထုတ်ဖို့လုပ်ထားပါတယ်။ဒီရွေးကောက်ပွဲကိုကျွန်တော်တို့ဖြစ်မြောက်အောင်အတွက်ကျွန်တော်တို့ဘက်ကနေနောက်ဆုတ်ပေးထားမယ်။ဒါကတော့ဒီမြန်မာနိုင်ငံဒီမိုကရေစီဖြစ်စဉ်ကိုယုံကြည်လွန်အားကြီးလို့ဒီရွေးကောက်ပွဲကိုအယံမျှော်လင့်ထားလို့အဲ့လိုတော့မဟုတ်ဘူးဗျ။ကျွန်တော်တို့ဘက်ကကိုယ့်အမြင်နဲ့ကိုကျွန်တော်တို့ဒီရွေးကောက်ပွဲကိုဖြစ်မြောက်အောင်ရက်တည်ပေးမယ်ဆိုတဲ့သဘောထားကကျွန်တော်တို့စီမှာတိုက်ပွဲတွေကဆက်ပြီးဖြစ်နေအောင်မယ်ဖြစ်နေမယ်ဆိုရင်ရွေးကောက်ပွဲမရှိရင်ပြည်သူတွေအတွက်ကိုစားပြုပြီးစကားပြောဆိုပြီးဖို့အတွက်ကိုယ်စလေတွေမရှိတော့ဘူးဖြစ်မယ်ဒါဆိုရင်ပြည်သူတွေအတွက်ပိုပြီးအခြေအနေဆိုတော့မယ်တကယ်လို့ရွေးကောက်ပွဲရှိလာခဲ့ပြီဆိုရင်ဒီအခုလည်းပဲကျွန်တော်တို့ကြည်ပါရခိုင်ပြည်မှာရခိုင်လွတ်တော်ရှိတယ်ဒါပေမဲ့ပြည်သူတွေတက်သူဘာမှဖြစ်လုပ်ပေးနိုင်တာတော့မရှိဘူးပလက်ဝမှာလည်းပဲပြည်သူကိုယ်စားလှယ်တွေမရှိဘူးလားဆိုရင်ရှိတယ်သူတို့လည်းပြည်သူတွေအတွက်တခါတလေအမှန်တိုင်းတော့မပြောရဘူးသို့တော့ဘာပဲဖြစ်ပေါ့ပြည်သူတွေအတွက်ပြောရဲဆိုရတဲ့လူတယောက်နှစ်ယောက်လောက်ပါလာရင်လည်းပဲပြည်သူတွေအတွက်အကျိုးရှိနိုင်မှာမဲဆိုတဲ့မျှော်လင့်ချက်ကလေးကြောင့်ကျွန်တော်တို့ကဒီရွေးကောက်ပွဲကိုဖြစ်ပါစေဆိုတဲ့သဘောထားကိုထားတာဖြစ်ပါတယ်လွန်ခဲ့တော့ဒီပလက်ဝဒေတာကိုကိုယ်စားလှယ်တွေကိုကျွန်တော်တို့သုံးသပ်ကြည့်တာပေါ့ဒီ2020ခုနှစ်မှာမြန်မာတပ်မတော်ရဲ့ပြစ်ခတ်မှုကြောင့်ပလက်ဝဘက်မှာကျွန်တော်တို့ရရတေဆုံးသူက40လောက်ရှိတယ်ထိခိုက်ဒဏ်ရာရတာ44ဦးရှိတယ်စစ်ဆောင်ဥယေက1800ကျော်ရှိတယ်မီရှိုးဖြက်စီခံရတဲ့အိမ်က40လေကြောင်းနဲ့ဘုံကျဲတိုက်ခိုက်တာ
29ချိန်ကျွန်တော်တို့စီရင်ရပါအဲ့ဒါတွေရှိတယ်ကလေးတွေလည်းပြေဆုံးတာပေါ့အဲ့ဒီအချိန်မျိုးမှာတော့မှဒီတချို့သောကိုယ်စလေတွေပေါ့ဗျာပြည်သူအတွက်အမှန်တရားကိုမပြောဘူးဆိုတဲ့ဟာမျိုးတွေတွေ့ရတယ်ဟိုတခါတော့ကဆန်တော်ထုတ်ပြီးမှကားပေါ်မှာမြန်မာစစ်တပ်ကပေါ်တင်ကြီးပြစ်လိုက်တယ်အဲ့လိုမျိုးပြစ်လိုက်တာကိုတော့မှဟိုဘသူကပြစ်ပါတယ်ဆိုတော့ကိုပြည်သူအတွက်မပြောရဘူးကျွန်တော်ကြည့်တယ်ဒီရွေးကောက်ပွဲနဲ့ပတ်သက်လာရင်ဒီပလက်ဝဒေသချင်းပြည်ကပြည်သူတွေအတွက်ကျွန်တော်အကြံတစ်ခုပြုလိုတာကပြည်သူအတွက်အမှန်တရားကိုပြောရတဲ့ကိုယ်စားလှယ်ကိုပဲမေးပေးပါတချို့လူတွေကကိုကျိုးအတွက်ရွေးကောက်ပွဲကာလမှာအမျိုးသားရေးကိုအသုံးချပြီးမှသူတစ္ဆာရှိတဲ့အဖွဲ့အစည်းကိုပဲကာကွယ်ပေးတယ်ကျွန်တော်တို့ကအဲ့ဒီလူတွေကိုမရွေးမိဖို့လိုတယ်ဆိုလိုတာကစစ်တပ်ကအငြိမ်းစားယူထားတယ်ကွာတသက်လုံးသူစစ်တပ်အတွက်ပဲအလုံးလုံးလာခဲ့တယ်သူကရွေးကောက်ပွဲအချိန်မှာငါဟာချင်းလူမျိုးဖြစ်ပါတယ်ဆိုပြီးမှအမျိုးသားရေးကိုခုတုံလုပ်ပြီးမဲဝယ်ယူသွားတယ်ပြည်သူတွေတဲ့စကားပြောဆိုရမယ့်အချိန်မှာသူအမှန်တရားကိုသူမပြောဘူးသူတစ္ဆာရှိတဲ့အဖွဲ့အစည်းအတွက်ပဲသူကာကွယ်ပြီးမှပြောဆိုနေတယ်ဒါဟာပြည်သူတွေအတွက်အရင်နစ်နာတယ်ဒီလူတွေကဒီလူမျိုးလူတွေကိုပြည်သူတွေလူကြီးမမဖို့လိုတယ်လို့ကျွန်တော်တို့အကြံပြုလိုတာပေါ့အရင်နစ်နာတာပေါ့တဘောကကျွန်တော်တို့ကြည့်မိတယ်အဲ့ဒီမှာဟိုမီလက်ဝရော်လားမသိဘူးမီရှို့ခံရတဲ့ရောပလဝရဲ့ရှေ့ကအဲ့ဒီရောမီရှို့ခံရတယ်ဘသူမီရှို့တယ်ဆိုတာကိုသိတယ်ဒါပေမဲ့ခုမင်းအမျိုးသားကိုယ်စလဲဟောလေအဲ့ဒါကိုမေးတော့သူကအမှန်ကိုမပြောရဲဘူးဟိုဝက်လက်ကြောင်ပန်းနဲ့လုံနေတယ်ဘသူကိုပြည်သူအတွက်ပဲလေသူဟာစပီကာတယောက်ပဲပြည်သူကိုယ်စလဲသူပြောရရမယ်ကျွန်တော်တို့မကောင်းရင်လည်းပဲအေကလုတ်တော့ပါတယ်လို့သူပြောရရမယ်ဒါဟာသူ့ရဲ့အလုပ်ပဲလေဒါကြောင့်ဟိုပြည်သူတွေအတွက်ရိုးသားတဲ့ဒီတာဝန်ခံရတဲ့လူတွေကိုပဲရွေးချယ်ကြပါကျွန်တော်တို့ကတော့ဒီလူတွေကိုရွေးပေးနိုင်တဲ့အခင်းချင်းဖြစ်အောင်တတ်နိုင်သမျှစူးစမ်းဖန်တီးပေးပါမယ်နော်ဟုတ်ကျေးဇူးတင်ပါကျွန်တော်တို့ကဒီဥသိမ်းစိန်လက်ထက်မှာလည်းပဲ NCCT မှာပါခဲ့တာတော့မှန်ပါတယ်ဘာဖြစ်လို့ဆိုတော့နိုင်ငံရေးရည်မှန်းချက်ရှိတဲ့အဖွဲ့အစည်းဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကနိုင်ငံရေးလှုပ်ရှားမှုတွေမှာကျွန်တော်တို့ကဝင်ပါခြင်းတယ်ဒါကြောင့်ပါခဲ့တယ်ဒီ NCA စာချုပ်ပါအချက်လက်တွေကိုအရင်နှစ်သက်လွန်အားကြီးလို့တော့မဟုတ်ပါဘူးအဲ့ဒီအချိန်မှာသူ့ရဲ့နိုင်ငံရေးရည်စည်းကြောင်းရှိတယ်အကုန်လုံးကအဲ့ဒီမှာဝင်ပါပြီးမှလှုပ်ဆောင်နေတဲ့အချိန်မှာကျွန်တော်တို့ကလည်းအဲ့ဒီမြန်မာနိုင်ငံရဲ့ဒီနိုင်ငံရေးရည်ချက်ရှိတဲ့တိုင်းရင်းသားအဖွဲ့အစည်းပေါ့လေနော်ဒါလူမျိုးစုအဖွဲ့အစည်းတစ်ခုနဲ့ကျွန်တော်တို့ပါခဲ့ခြင်းဖြစ်တယ်ပြီးရင်အဲ့ဒီမှာကျွန်တော်တို့ကနောက်ပိုင်းအဲ့ဒီအချိန်မှာလည်းပဲမြန်မာစစ်တပ်ကတော့ကျွန်တော်တို့သုံးဖွဲ့ကိုလိုလာတော့မဟုတ်ပါဘူးသူကကျွန်တော်တို့သုံးဖွဲ့ကိုမလွဲတာလို့အဲ့ဒီကလေးအကြမ်းဖက်တွေပါတယ်ကြီးညာချင်တာပေါ့ဗျာသူရဲ့အသုံးနှုန်းကတော့အကြမ်းဖက်လို့တော့သုံးနှုန်းနေတာပါပဲဒါပေမဲ့ကျွန်တော်တို့ကအဲ့ဒီမှာဝင်ပါပြီးမှတတ်နိုင်သမျှတူခီးလျှောက်ဖို့တော့ကြိုးစားခဲ့တာမှန်တယ်လက်မှတ်ထိုးချင်ခဲ့တယ်ဆိုတာတော့ဒါမျိုးပြောလို့တော့မရပါဘူးဘာဖြစ်လို့ဆိုတော့လက်မှတ်ထိုးတယ်မထိုးဘူးဆိုတာကစာချုပ်ပါအချက်လက်တွေနဲ့အနေထားတွေကိုကျွန်တော်တို့ကလက်ခံနိုင်အနေထားပေါ်မှာမူတည်ပြီးမှဒါလက်မှတ်ထိုးတဲ့အဆင့်ပြောရမှာဖြစ်ပါတယ်အခုကဒီ NCA ဆိုတာ Nationwide Ceasefire ပေါ့အဖွဲ့10ဖွဲ့ကလက်မှတ်ထိုးထားတယ်ဆိုရင် Nationwide Ceasefire ဆိုရင်တနိုင်ငံလုံးဆိုင်ရာအပြစ်ခတ်ရက်စည်းရေးစာချုပ်ဆိုတော့သူ့ကိုအခုလက်မှတ်ထိုးထားတာကိုကြည့်လိုက်သူက Nationwide လည်းမဟုတ်ဘူးပေါ့နော်တနိုင်ငံလုံးကိုလည်းမခြုံမိဘူးတချို့အဖွဲ့ကထိုးတယ်တချို့အဖွဲ့ကမထိုးဘူးပြီးရင်အပြစ်ရက်စာချုပ်လည်းမဟုတ်ဘူးသူနဲ့လက်မှတ်ထိုးထားတဲ့စစ်တပ်အင်အားအရန်နေတဲ့အဖွဲ့တွေကြတော့အပြစ်ရက်တယ်ဒါပေမဲ့စစ်တပ်ရှိတဲ့ကရင်တို့ရှမ်းတို့ဆိုရင်သူကအပြစ်ရက်လို့မရဘူးဒါကြောင့်ကျွန်တော်သုံးသပ်လိုက်တာကတော့ NCA နိုင်ငံလုံးဆိုင်ရာအပြစ်ခတ်ရက်စည်းစာချုပ်ကစစ်တပ်မရှိတဲ့လူတွေနဲ့ပဲချုပ်လို့ရတယ်စစ်တပ်ရှိတဲ့လူတွေနဲ့စာချုပ်ချုပ်လို့မရဘူးချုပ်လိုက်ရင်လည်းအပြစ်ကရက်လို့မရဘူးဗျRCSS နဲ့လည်းသူကလက်မှတ်တော့ထိုးတယ်အပြစ်ကမရက်ဘူးလေကရင် KNU နဲ့လည်းဒီတိုင်းပါပဲဒါကြောင့်လက်နက်မရှိတဲ့လူတွေနဲ့ပဲအပြစ်ရက်လို့ရတဲ့စာချုပ်မျိုးပြန်ဖြစ်နေတယ်ဒါတပိုင်းပေါ့ကျွန်တော်တို့က FPNCC အဖွဲ့ဝင်ဖြစ်ပါတယ် FPNCC အဖွဲ့ဝင်ဆိုတာတော့အဖွဲ့ဝင်တိုင်းမှာတော့တင်းရောက်ပတ်တဲ့လက်နက်ကင်တပ်ဖွဲ့တွေရှိကြတယ်ပြီးရင်နိုင်ငံရေးအရာလည်းဟိုခိုင်မာရက်တည်မှုရှိတယ်ပေါ့နော်
တောင်ယုံတန်ယုံဟောက်စား6စားလဲလုပ်ဖို့တော့သိမလွယ်ဘူးထင်တယ်ဒါကြောင့်ကျွန်တော်တို့မှလည်းကျွန်တော်တို့ရဲ့ခိုင်မာတဲ့မူနဲ့ရည်တည်ချက်ရှိတယ်ဒီအစိုးရက NCA ကိစ္စနဲ့ပတ်သက်ပြီးမှဆွေးနွေးလာတယ်ဆိုရင်လည်းပဲကျွန်တော်တို့ဘက်ကတော့ဒီအခြေအနေနဲ့ကိုက်ညီတဲ့နေရာပေါ့နှစ်ဦးနှစ်ဖက်အတွက်လက်ခံနိုင်တယ်ဒီလုံခြုံရေးတွေအတွက်တန်တရားဖြစ်เสียမလိုတဲ့နေရာတွေမှာတွဲဆုံပြီးမှတဖြည်းဖြည်းနဲ့ကျွန်တော်တို့ကဆွေးနွေးမယ်ဆိုတဲ့ဟာတွေကိုလည်းကျွန်တော်တို့ကပြောပြီးဖြစ်ပါတယ်ဒါကြောင့်သူ့ဘက်ကကန့်လန့်မှုတွေကိုတော့ကျွန်တော်တို့ကလည်းနိုင်ငံရေးအရဒါကြိုဆိုတယ်ပြီးရင်ပိုကောင်းတဲ့နည်းလမ်းလည်းရှာတော့ခြင်းတဲ့သဘောထားတွေတော့ရှိပါတယ် FPNCC နဲ့အတူတူလုပ်သွားမှာပေါ့သူတို့ကတော့ဒီရခိုင်ချင်းရခိုင်လူမျိုးတွေမှာတော့တူညီတဲ့နိုင်ငံရေးမျိုးမှချက်ကိုစီတော့ရှိကြပါတယ်အကောင့်ထဲပေါ်တဲ့ပုံစံမျိုးတော့မတူဘူးပေါ့သူ့ကိုဒါမျိုးလှုပ်လိုက်တာကတော့ဒီ NLD ပါတီအနေနဲ့ရခိုင်ပြည်မှာမဲရှုံးနေတာတွေကိုမကျေနပ်တာလည်းပါမယ်ပြီးရင်လူမျိုးရေးအရာဒီအမြင်ကတ်တာလည်းပါမယ်ထင်တယ်သူကဒါမျိုးလှုပ်လိုက်ပြီဆိုရင်တော့ရခိုင်တွေအတွက်လည်းအမြင်ရှင်းသွားတာပေါ့ဗျာသူအနေနဲ့ပြောသူဖက်ကကြည့်မယ်ဆိုရင်တော့လူပုဂ္ဂိုလ်တယောက်ရဲ့ဒီဒုက္ခရောက်တော့တာတော့စိတ်မကောင်းစရာပေါ့ဒုက္ခရောက်တော့တယ်ပြီးရင်သူ့ရဲ့နိုင်ငံရေးမျှော်မှန်းချက်တွေလည်းဘာမှမဖြစ်လာတော့ဘူးဆိုတော့ဒီစိတ်မကောင်းစရာပေါ့အခြားတစ်ဖက်ကကြည့်လိုက်မယ်ဆိုရင်တော့ရခိုင်လူမျိုးတွေအနေနဲ့ဒီလမ်းကြောင်းဟာတကယ်တမ်းဆိုရင်ဘာမှခရီးမရောက်ပါဘူးဒီလမ်းကိုရှောက်ရင်ဒီဘူတာကိုပဲစိုက်မှာပါဆိုတာကိုမျက်ဝါးထင်တရုပ်ပြတော့တာပေါ့တစ်ဖက်ကပြောမယ်ဆိုရင်ဒေါက်တာအေးမောင်အတွက်ပုဂ္ဂိုလ်ရေးအရင်နစ်နာတယ်ဆိုပေမဲ့သူရဲ့နစ်နာခံမှုဟာရခိုင်လူမျိုးတွေအတွက်ဒီအတိတရားတွေအများကြီးကိုသူသင်ခန်းစာပေးလိုက်တာပေါ့တစ်ဖက်ကကြည့်မယ်ဆိုရင်လည်းကျွန်တော်တို့လှုပ်ဆောင်နေတဲ့လက်နက်ကင်တော်လှန်ရေးအတွက်ဒါမိမောက်ထိုးပြလိုက်သလိုပြန်ဖြစ်တာပေါ့ကျွန်တော်တို့ကတော့ဒေါက်တာအေးမောင်ကိုလွတ်မြောက်စေချင်တယ်ဒါဟာမတရားမှုပဲကျွန်တော်တို့ဘက်ကလည်းပြောထားတယ်လေမတရားဖန်ဆီးထားတဲ့ရခိုင်ပြည်သူတွေကိုလွတ်ပေးမယ်ဆိုရင်သူတို့စီကကျွန်တော်တို့ဖမ်းမိထားတဲ့စစ်သုံးပန်းတွေရောပုံစံမျိုးမျိုးနဲ့ဖမ်းဆီးထားတဲ့သူတို့ရဲ့လက်နက်ကင်တပ်ဖွဲ့ဝင်တွေကိုလည်းကျွန်တော်တို့ကလွတ်ပေးဖို့ကျွန်တော်တို့ပြောထားပါတယ်ဒါအနှစ်ဦးနှစ်ဖက်ကောင်းကျိုးအတွက်ပြောဆိုခြင်းဖြစ်ပါတယ်ဒေါ်အောင်ဆန်းစုကြည်ကကျွန်တော်တို့ကိုအပြတ်တိုက်ဖို့အတွက်အမိန့်ပေးတယ်ဆိုတာကဒီနောက်ဖေးလန်းကြားကလူမသိသူမသိထွက်လာတဲ့မှောင်ခိုစကားမဟုတ်ပါဘူးဒါကမြန်မာစစ်တပ်ရဲ့စကားပြောရေးဆိုခွင့်ရှိသူပေါ့တည်င်းမှန်ပြန်ကြားရေးအဖွဲ့ကနေတည်င်းထောက်တွေရှေ့မှာဒါသူကတရားဝင်ပြောဆိုချက်ဖြစ်ပါတယ်ပြီးရင်သမ္မတယုံကလည်းဥစောထေးလို့ပြောတာလဲကျွန်တော်တို့ကြားမိသလိုပဲဒါကြောင့်ဒီစကားကသူ့ပါဇက်ကပြောစရာမလိုဘူးသူ့ရဲ့ကိုယ်စားလှယ်တွေကမီဒီယာတွေရှေ့မှာ PV ထဲမှာအခိုင်အမာပြောဆိုထားတဲ့စကားကြောင့်မို့လို့ဒါသူစစ်တိုက်တာပါပဲပြီးရင်ဒီကိစ္စကတော့အစောပိုင်းမှာတော့ဒါအံ့ဩစရာဖြစ်ကောင်းဖြစ်မှာပေါ့ဒါပေမဲ့ဒေါအောင်ဆန်းစုကြည်အစိုးရအာဏာရလာပြီးနောက်ပိုင်းမှာတော့ဒီကိစ္စအံ့ဩစရာမဟုတ်တော့ပါဘူးเนาะမြန်မာစစ်တပ်ရဲ့လုပ်ရက်တွေကိုလိုက်ပြီးမှရှင်းနေလိုက်ပေးတာလို့ပေါ့နော်ဒီစုလိုက်ပြုံလိုက်လူတက်မှုတွေအတွက်ဒီကဘာကိုတက်ပြီးမှသူကာကွယ်ပြောဆိုနေတာတွေရောဒီဟာတွေလှုပ်ထားပြီးမှတော့ရခိုင်စစ်စင်ရေးကိုအမိန့်ပေးတယ်ဆိုတာကတော့ကြားကြိုက်ပါတယ်ဆိုမှအပေါက်နဲ့လာလို့မေးစရာမလိုတော့ဘူးလေနော်ဒါကြောင့်အဲ့ဒါဟာမထူးဆန်းပါဘူးသူဆက်လက်ပြီးအာဏာရတယ်ဆိုပေမဲ့သူရဲ့ဒီတမနာသူရဲ့နိုင်ငံကောင်းဆောင်တက်တန်းကိုသူဘယ်လောက်ထိပြန် review လုပ်မလဲပြန်ပြီးမှဘယ်လိုပြောင်းလဲမလဲဆိုတာကျွန်တော်တို့မပြောနိုင်ဘူးဖြစ်နိုင်တာကတော့ဒီတိုင်းပဲဖြစ်နေလိမ့်မယ်ထင်တယ်ဆိုတော့ကျွန်တော်တို့တွေဒီမဲ့အံ့ဩတော်သလားဆိုတော့မဟုတ်ဘူးဗျသူကတကဘာလုံးကိုအံ့ဩအောင်လုပ်နိုင်တဲ့ပုဂ္ဂိုလ်ထူပုဂ္ဂိုလ်များဖြစ်ပါတယ်နော်တကဘာလုံးလည်းအံ့ဩပါတယ်သူရဲ့အပြုအမူတွေတော့ဒါကြောင့်ကျွန်တော်တို့မြန်မာနိုင်ငံမှာဒီမိုကရေစီနဲ့စစ်မှန်သောပြည်ထောင်စုတည်ဆောက်မယ်ဆိုတဲ့မျှော်လင့်ချက်ကလည်းဒီမျှော်တလင့်နဲ့ပဲနှစ်ပေါင်း100လောက်ကြာတော့နိုင်တယ်လေရခိုင်ကိုအပြုတ်တိုက်မယ်ဆိုတဲ့ကိစ္စကတော့သူတို့ကကျွန်တော်တို့ရခိုင်ပြည်ရဲ့အနေအထားတွေပေါ့ဗျာပြီးရင်အရင်တုန်းက
သူတို့အဲ့ဒီခွင်မှာလုတ်ခဲ့တဲ့စစ်စင်ကြီးတွေရဲ့အနေအထားတွေကိုကိုးကားပြီးသူတို့ပြောတာနေမှာပါသူတို့ရဲ့အနေအထားအင်အားနေတဲ့လူတွေဆိုရင်အင်အားသုံးပြီးမှဖြိုခွဲမယ်အနိုင်ကျင့်မယ်ဆိုတော့ဒီကြီးနိုင်ငံချင်းစိတ်တွေအများကြီးရှိပါတယ်ရခိုင်တပ်ကအင်အားမကောင်းဘူးပြီးရင်ပထဝီအနေအထားအရဘေးနားမှာမဟာမိတ်မရှိဘူးထွက်ပြေးစရာလည်းပင်လေပြင်ပဲရှိတယ်ဆိုတဲ့အနေအထားမှာအပြုတ်တိုက်မယ်အရှင်ဖမ်းမလိုက်မယ်ဆိုတော့ကြွေးကြော်တန်နဲ့ဝင်လာခဲ့တာပေါ့ဗျာအဲ့လိုမျိုးပေါ့အင်အားနေတဲ့လူတွေကိုဆိုရင်လက်နဲ့ကင်ပြီးအပြုတ်တိုက်မယ်ပေါ့အင်အားရှိတဲ့လူဆိုရင်မိမရေငှက်တိုက်ဆံပြုတ်လေးပြုတ်ပါဆိုမှကိုယ်တိုင်လက်နဲ့တော့တိုက်တာသူများတို့တပြေလုံးတီးနေတာပဲလေနော်ဒါသူ့ရဲ့စိတ်နေစိတ်ထားပဲပေါ့ဗျာနော်ဘယ်လောက်ထိattitude ကောင်းတဲ့လူတွေလဲမကောင်းတဲ့လူတွေလဲဆိုတာသူ့ရဲ့ပြုမှုတွေကိုကြည့်ပေါ့ဒါပုဂ္ဂိုလ်ရဲ့လူပုဂ္ဂိုလ်တူတွေကိုပြောတာမဟုတ်ဘူးသူ့ရဲ့အုပ်စုအလိုက်ပေါ့နော်သူတို့ရဲ့စိတ်နေစိတ်ထားပါပဲမြန်မာနိုင်ငံမှာတိုင်းရင်းသားဒေသတွေကဗမာတွေနေတဲ့နေရာထက်အများကြီးခင်နောက်ကြတယ်အဲ့ဒီချိန်မှာဒီတိုင်းရင်းသားတွေကဘာလို့နောက်ကြသလဲဆိုတော့အပြစ်တင်တာပေါ့နော်ပြောတဲ့အချိန်မှာသူတို့ကပြောတယ်တိုင်းရင်းသားတွေကလက်နက်ကင်ပြီးတော်လန်နေတဲ့ပြည်တွင်းစစ်ဖြစ်နေတဲ့အတွက်ကြောင့်မို့လို့ဒီဒေသတွေကဘာမှဖွံ့ဖြိုးရေးမလုပ်နိုင်လို့ခင်နောက်ကြကြပါတယ်ဆိုမှသူတို့ကအကြောင်းပြချက်ပေးတယ်ဒါပေမဲ့အဲ့ဒီအကြောင်းပြချက်ကရှင်းတဲ့ရခိုင်တက်ဆိုရင်တော့ယုံတန်းစကားပဲရှင်းပြည်ရခိုင်ပြည်နှစ်ပေါင်း40လောက်တနက်တန်ဆိုတစ်ချက်မှမထွက်ဘူးကျွန်တော်တို့မှာတော်လန်ရေးနာမည်ခံထားတဲ့အဖွဲ့အစည်းတွေတချို့တော့ရှိနေကြတာပေါ့ဒါပေမဲ့အဲ့ဒီအဖွဲ့အစည်းတွေရဲ့အနေထားလဲဒီခြုံခိုတိုက်ဖို့တောင်အဆင်မပြေလောက်တဲ့အင်အားပဲဆိုတော့ဘာတိုက်ပွဲမှမရှိဘူးနှစ်ပေါင်း40 50ပေါ့ဒီလိုနေလိုက်တယ်ဒါပေမဲ့ကျွန်တော်တို့ဟာအဆင်းရဲဆုံးဖြစ်သွားတယ်လမ်းကလေးတလမ်းတော့မရှိဘူးချင်းအမျိုးသားတွေဆိုရင်တော့လင်းကွင်းလေးတကွင်းတော့မရှိလို့အခုမှပဲကိုထူကိုထားလုံနေရတဲ့အနေအထားဖြစ်တယ်ကျမ်းမာရေးအစအရာရာဂန္ဓပေါင်းစုံမှာကျွန်တော်တို့နောက်ကျကြံခဲ့တော့ပြည်တွင်းစစ်ကြောင့်မင်းတို့ပုံကန်နေလို့ခင်နောက်ကျကြံခဲ့ပါတယ်ဆိုတဲ့စကားဟာကျွန်တော်တို့အတွက်အရင်ရင်နာစရာကောင်းလွန်အားကြီးတယ်အခုလည်းပဲကျွန်တော်တို့ကလက်နက်ကင်တော်လန်ရေးလာတော့မင်းတို့တော်လန်နေလို့ခင်နောက်ကြတယ်ဆိုတဲ့စကားကိုအရှက်မရှိပြန်ပြောသေးတယ်ဗျာကျွန်တော်ဒီစကားကိုကြားတိုင်းမှာဘလို့တော့ပြောစရာစကားတော့မကြံတော့ဘူးလို့ဖြစ်သွားတယ်ဆိုတော့လက်နဲ့မရှိရင်ပူပြီးမှရှင်းရတယ်ဆိုတာကိုကျွန်တော်တို့ရဲ့ဘဝအတွေ့အကြုံနဲ့အသိဆုံးပဲချင်းလူမျိုးဆိုရင်ပူတိတဲ့တယ်နောက်တစ်ခုဒီပြောရမယ်ဆိုရင်ပင်လုံစာချုပ်ကိစ္စကိုကျွန်တော်တခွန်းကိုးကားပြီးပြောချင်တယ်ပင်လုံစာချုပ်ကိုချုပ်ပြီးမှဘာကြောင့်ဂတိမတည်သလဲပင်လုံစာချုပ်ချုပ်တဲ့အချိန်မှာသူလည်းအင်္ဂလိပ်ကျွန်ကိုလည်းအင်္ဂလိပ်ကျွန်ဖြစ်နေတယ်ဒန်းတူအခြေအနေအဲ့ဒီအခြေအနေမှာတော့ဒန်းတူရေတူဆိုတဲ့စကားတွေကိုမိုးမွအောင်ပြောပြီးမှသဘောတူခဲ့ကြတယ်နာမဲ့လွတ်လပ်ရေးရပြီးတဲ့အချိန်မှာသူကလက်နက်ကန်အင်အားတွေတောင့်တင်းသွားတဲ့အချိန်မှာကဲမပြီးတော့ဘူးမပြီးတော့ခင်ဗျဘာတက်နိုင်လဲပင်လုံဂတိကဝတ်ကိုသူမတည်ဘူးဆိုတော့ဒီဂတိကိုတည်အောင်လုပ်ဖို့အတွက်ခင်ဗျားတို့လက်ထက်မှာဘာမှမရှိဘူးဒီတိုင်းကြည့်နေရုံပဲနှစ်ပေါင်း80လောက်ပင်လုံနဲ့မြေတယ်အခုတော့မှပင်လုံမြေတော့ပဲဒါမဲ့ဒီလိုမျိုးအနေထားကိုမမျော်လင့်နဲ့တော့ဘာကြောင့်လဲဆိုတော့လွန်ခဲ့တဲ့1940ခုမှာကိုယ့်အခြေအနေသူ့အခြေအနေကတိတ်မထူးခြားဘူးသူလက်ကြုံကိုလက်ကြုံသူလက်တက်တွေပါတယ်မရှိသေးဘူးဆိုတဲ့အနေထားမှာတော့ဒန်းတူအခုအနေထားမှာသူကကိုယ့်ထက်အစအရာတာတော့ပြီးဆိုတော့ကြာတနာမှာနွားချမ်းသာရမယ့်အခြေအနေမှာခင်ဗျတန်းတူအခွင့်အရေးဆိုတာပါဇက်ကပဲပြောလို့ရမယ်လက်မှာမရတော့ဘူးဒါကြောင့်လက်နက်ကင်အင်အားမရှိရင်ဘာဖြစ်တယ်ဆိုတာကိုပင်လုံလဲပျောက်သွားပြီပြီးရင်ကျွန်တော်တို့နေ့90အဆင်းနှစ်ဖွဲ့ကလက်နက်အင်အားရှိတယ်ကျန်တဲ့ရှစ်ဖွဲ့ကလက်နက်အင်အားမရှိဘူးဆိုတော့ငင်းချင်ရတဲ့ဒီတနိုင်ငံလုံးဆိုင်ရာစာချုပ်တစ်မျိုးတည်းမှာလက်မှတ်ထိုးတဲ့10ဖွဲ့မှာတော့မှလက်နက်အင်အားရှိတဲ့အဖွဲ့ကိုဆက်ဆံတာနဲ့လက်နက်အင်အားမရှိတဲ့အဖွဲ့ကိုဆက်ဆံတာနဲ့မတူဘူးမူတူစေဖို့အခန်းထဲကိုဝင်လာရင်မင်းအောင်လိုင်ကပြေးပြီးမှဖက်တယ်ချင်းကောင်းဆောင်ကိုပြေးပြီးမှမဖက်ဘူးဘာဖြစ်လို့လဲချင်းကအင်အားမရှိဘူးတွေ့ချင်ပါတယ်ဆိုရင်တလနေလည်းမတွေ့ရဘူးအစည်းအဝေးကသူကဂရုမစိုက်ဘူးခင်ဗျားတို့အင်အားမရှိဘူးလေလူရမဝင်ဘူးစောစောကကျွန်တော်ပြောခဲ့သလိုမျိုး NCA ထိုးတဲ့ထဲမှာတော့မှဒါမျိုးခွဲခြားဆက်ဆံခံရတယ်နော်အင်အားကြီးရင်တော့ NCA လည်းထိုးစရာမလိုဘူးစောစောပြောသလိုနေမကောင်းဖြစ်တာနဲ့ဆံပြုတ်ပြီးမှကိုယ်တိုင်လာတိုက်လိုက်မယ်ဒါကြောင့်အင်အားဆိုတာဘာလဲအင်အားဆိုတာအဖြေပဲအင်အားမရှိရင်ခင်ဗျားတို့ဒီလူမျိုးရဲ့အနာဂတ်လည်းပျောက်သွားမယ်
ဒါဟာအင်အားဆိုတဲ့ဟာဘယ်လောက်အရေးကြီးတယ်ဆိုတာကိုကျွန်တော်ဒီလိုပဲလူတိုင်းနားလည်အောင်ဒီလိုပဲပြောချင်ပါတယ် မင်္ဂလာပါရှင်ကျမတို့ရဲ့ channel မှာကြိုဆိုပါရရှင်ကျမတို့ရဲ့ channel ရဆိုလို့ရှိရင် gay ဗီဒီယိုတွေနဲ့နိုင်ငံရေးသတင်းတွေကိုနေ့စဉ်တင်ဆက်ပေးနေတာမို့ကျမတို့ရဲ့ channel ကိုစောင့်မျှော်အားပေးဖို့တိုက်တွန်းပါတယ်ရှင်ဝင်ရောက်ကြည့်ရှုပေးနေတဲ့သူတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ရှင်